بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين رب اشرح لي صدري ويسر لي أمري واحلل عقدة من لساني يفقه قولي ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار برحمتك يا أرحم الراحمين أما بعد أتوليزا تشيكين يودي أبا رومي بامياني نيكو مانوما مياكميا السلام عليكم ورحمة الله وبركاته الحمد لله رب العالمين أوزا بتما جيجي ميمي رمورا الله شمي آتشمو توبنا بيو جيزو بيو چينغو يوسو باري الحمد لله အလ္လာဟူရှိမေအီမဟာဂိယနာရောအလ္လာဟူရှိမေအီတရားလမ်းမှန်ညွန်ပြတော်မူခြင်းကြောင့်ဒီနေ့ကျွန်တော်တို့ပြန်လည်ပြီးတော့ဆုံတွေ့ခွင့်ရကြပြန်ပြီအလ်ဟမ်ဒူလီလာကျွန်တော်တို့ရဲ့ဆုံတွေ့ရခြင်းရဲ့ရည်ရွယ်ချက်တည်တစ်ခုတည်းပဲဖြစ်ပါတယ်အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်အလ္လာဟူရှိမေရဲ့နေတတ်မှုကိုရဖို့ပဲဖြစ်ပါတယ်ဒုနီယာရဲ့စီးစိမ်ပကာသနာတို့ကိုကျွန်တော်တို့ကမျောကူးပြီးတော့မျောလင့်ပြီးတော့စုံစည်းရခြင်းမဟုတ်ပါဘူးအလ္လာဟူအရှင်မြတ်အတွက်ကျွန်တော်တို့ဒီစုံစည်းစုံတွေ့ခြင်းဖြစ်ပါတယ်အလ်ဟမ်ဒူလ illah အဲ့တော့ဒီနေ့ကျွန်တော်တို့အင်ရှာအလ္လာဟ်တအလာအတူတကွလေ့လာတော့မယ်စာအုပ်ကတော့ usulul aqaidi diniyati အစ္စလာမ်နာနာရဲ့အခြေခံယုံကြည်မှုများလို့အမည်ရတဲ့စာအုပ်ပဲဖြစ်ပါတယ်ယုံကြည်မှုကကျွန်တော်တို့ရဲ့မူမင်မွတ်စလင်တူတယောက်အတွက်လူများမှာပဲအရေးကြီးပါတယ်။ယုံကြည်မှုဆိုတဲ့အီမန်တုမဟုလ်အကီဒာဒီတပင်တပင်ရဲ့အမြင့်နဲ့တူပါတယ်။တပင်ကဘလောက်ပဲကြီးမားထွားကြိုင်းဒီဖြစ်ပါစီအမြင့်က6တွေ့တော်ပြီးတော့ယူယွန်းပျက်စီးတည်ဆုံးသွားခဲ့မယ်ဆိုလို့ရှိရင်အဲ့ဒီတပင်ကြီးကလည်းပြိုလဲပြီးတော့ပျက်စီးသွားမှာဖြစ်ပါလေ။အဲ့တော့ကျွန်တော်တို့ရဲ့ယုံကြည်မှုဒီအခြေခံဖြစ်တယ်။အဲ့ဒီအခြေခံပေါ်မှာအလ်အဟ်ကမ်လို့ခေါ်တော့အလ္လာဟူရှင်မြတ်ကတမတ်ပြထမ်းတော်မူတော့တရားဥပဒေတော်များကယက်တည်ထားရတယ်။ငါးကျင့်ဥပြုခြင်းဟာဂျ်ပြုခြင်းအဇကာတူတာနာကြီးပေးဆောင်ခြင်းဆီယမ်ရမဒွန်ရမဒွန်ဥပဒေလာစောင့်ထိန်ခြင်းစားတဲ့အခြားရှိတဲ့အလ်အီဘာဒတ်ကောင်းမှုကုသိုလ်များအလုံးတို့ဒီအလ်အကီဒတ်ကိုယုံကြည်မှုလာအီလာဟာအီလာလာဟူမုဟမ္မဒူရာဆူလ ullah အလ္လာဟူရှိမေမှာအပအခြားမိဒီခါဝူကိုးကွယ်ခံတဲ့အရှင်ဟူရေမရှိပါအလ္လာဟူရှိမေတပါတိတာနေခါဝူကိုးကွယ်ခံတော်မူကြောင်းတမန်တော်မုဟမ္မဒူဆလလာဟူအလัยဟီဝဆလမ်ဒီအလ္လာဟူရှိမေဆီလိုတော်မူတော့တမန်တော်ဖြစ်ကြောင်းကိုယုံကြည်ခြင်းဒီယုံကြည်မှုပမာတခြားတော့ဥပဒေအလ္လာဟ်ရှိမေပြတန်းတော်မူတဲ့ဥပဒေတရားဥပဒေတော်တွေကဒီယုံကြည်မှုပေါ်မှာအခြေပြုထားပါတယ်ဒီအတွက်ကြောင့်ယုံကြည်မှုဒီအလုံးနေရာမှာအရေးကြီးတယ်ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့ဒီယုံကြည်မှုနဲ့ပတ်သက်ပြီးတော့ရေးသားထားတော့တင်ပြထားတော့စာအုပ်တော်ဖြစ်တဲ့ usulul aqaidi diniyati အစ္စလာမ်နာနာရဲ့အခြေခံယုံကြည်မှုများလို့အမည်ရတဲ့အရှ်ခ်အလ်အလာမာအဗ်ဒူရဟ်မန်အစ်ဆာဒီအရှ်ခ်အစ်ဆာဒီပြုစုခဲ့တဲ့စာအုပ်ပေါ့နော်အဲ့တော့ဒီစာအုပ်ကိုဒီနေ့ကျွန်တော်တို့အတူတကွာဆက်လက်ပြီးတော့လေ့လာတော့မှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့လေ့လာမယ့်အကြောင်းအရာကတော့တမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်နဲ့ပတ်သက်ပြီးတော့ယုံကြည်ခြင်းပဲဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ့်အကြောင်းအရာကိုစတင်ပြီးတော့ကျွန်တော်တို့မလေ့လာမိအလင်းပြီးခဲ့တဲ့သင်ခန်းစာများနဲ့ကျွန်တော်တို့အဆက်ဆက်ပြန်လည်ပြီးတော့ကောက်ရမယ်ဆိုလို့ရှိရင်ဒီ usulul aqaidi diniyati လို့အမည်ရတဲ့ယုံကြည်မှုသာသနာတော်ရဲ့အခြေခံယုံကြည်မှုများလို့အမည်ရတဲ့ဒီစာအုပ်ထဲမှာဒီစာအုပ်ငယ်မှာကျမ်းပြုစုတဲ့ပညာရှင်ပုဂ္ဂိုလ်အရှ်ခ်အဗ်ဒူရဟ်မန်အစ်ဆာဒီယူရဟီမဟူလာဒီပုဂ္ဂိုလ်ကအခြေခံမူ၅ချက်တင်ပြထားတယ်နံပါတ်၁ကအတ္တူဟီဒ်တဘာဒီတော့အရှင်တရားတဘာဒီတော့အရှင်ကိုခါဝူကုက္ကံချင်းတရားတော်ဟိတ်ကျွန်တော်တို့ဒ
ဒီပထမမူကိုယုံကြည်မှုမူကိုကျွန်တော်လေ့လာပြီးစီးခဲ့ပြီးဖြစ်တယ်အဲ့တော့အခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာနေတာကတော့အလ်အစလုသနီပေါ့နော်ဒုတိယအခြေခံယုံကြည်မှုဒီဒုတိယအခြေခံယုံကြည်မှုကဘာလဲဆိုလို့ရှိရင်အလ်အီမာနုဘီဂျမီအီလ်အန်ဘီယာအီခူဆူဆန်နဘီနာမုဟမ္မဒင်ဆလလာဟူအလัยဟီဝဆလမ်အလ္လာဟူရှိမဲဆီလုတော်မူခဲ့တော့တမန်တော်အားလုံးကိုတဦးမကြံတမန်တော်များအားလုံးကိုယုံကြည်ခြင်းအထူးသဖြင့်တမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ကိုယုံကြည်ခြင်းပဲဖြစ်တယ်ဆိုပြီးတော့ကျွန်တော်ရဲ့ကျမ်းရှင်ကဤခန်းကဏ္ဍမှာအခန်းနှစ်ဒီအလ်အစလုသနီပေါ့နော်ဒုတိယယုံကြည်မှုအခြေခံယုံကြည်မှုမှာဒီအကြောင်းအရာကိုကျွန်တော်ရဲ့ကျမ်းရှင်ကတင်ပြထားပါတယ်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာမှာလည်းဒီတမန်တော်များအားလုံးကိုယုံကြည်ရမှာ ਨੇ ပတ်သက်ပြီးတော့ကျွန်တော်တို့ကျမ်းရှင်တင်ပြထားတာဒီတမန်တော်များအားလုံးကိုအလ္လာဟူရှင်မဲကရှင်မဲရဲ့အမိန့်တော်များကိုပို့ချဖို့ရာအတွက်အလ္လာဟ်ရှင်မဲရဲ့တရားတော်များကိုပို့ချဖို့ရာအတွက်လူသားများအနေနဲ့နော်ဒီပုဂ္ဂိုလ်များကိုတမန်တော်များကိုအလ္လာဟ်ရှင်မဲကရွေးချယ်တော်မူခဲ့တယ်။အဲ့တော့လူသားများအဖန်စင်းခံများနဲ့အလ္လာဟ်ရှင်မဲရဲ့ကြားမှာအလ္လာဟ်ရှင်မဲအမိန့်တော်များကိုပို့ချဖို့ရာအတွက်အလ္လာဟ်ရှင်မဲကရွေးချယ်တော်မူခဲ့တော်ပုဂ္ဂိုလ်များဖြစ်တယ်ထိုကဲ့သို့အလ္လာဟ်ရှိမဲကတမန်တော်များအဖြစ်ရွေးချယ်တော်မူပြီးတော့တက်ဆိုင်ရာတမန်တော်ရဲ့လူထုထံသို့ဆေလွတ်ပြီးတဲ့နောက်မှာအလ္လာဟ်ရှိမဲကထိုတမန်တော်ဒီအလ္လာဟ်ရှိမဲဆေလွတ်လိုက်ဆေလွတ်တော်မူလိုက်တော့တမန်တော်ဒီမန်ကန်ကြောင်းလိန်ညာတော်သူမဟုတ်ကြောင်းကိုညွန်ပြတဲ့အထောက်ထားများတကူတော်များအလ်မူဂျီဇာလို့ခေါ်တဲ့တကူတော်များတမန်လူတွေမစွမ်းဆောင်နိုင်တဲ့ဘယ်သူမှအဖန်စင်းကဘယ်သူမှမလုပ်နိုင်တဲ့တမန်တော်များကိုတီးတန့်အလ္လာဟ်ရှိမဲကချီးမြှင့်တော်မူခဲ့တဲ့အလ်မူဂျီဇာတကူတော်များအံ့ဖွယ်ဖြစ်ရများဖြင့်အလ္လာဟ်ရှိမဲကကူညီတော်မူခဲ့တယ်ထိုတမန်တော်များဒီမန်ကန်ကြောင့်ကူညီတော်မူခဲ့တယ်ထိုတမန်တော်များယူဆောင်လာတဲ့တာဒနာဖိတ်ခေါ်တဲ့တာဒနာဒီမန်ကန်ကြောင့်ပြတာဖို့ရာတွေအလ္လာဟ်ရှိမဲကထိုတမန်တော်များအလုံးကိုအလ်မူဂျီဇာအံ့ဖွယ်ဖြစ်ရများကိုချင်းမြင်တော်မူပြီးတက်ဆိုင်ရာတမန်တော်ရဲ့လူထုများကိုအလ္လာဟ်ရှိမဲကပြတာတော်မူခဲ့တယ်။ဒီအချက်နဲ့ပတ်သက်ပြီးတော့လည်းဒါကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာမှာလေ့လာခဲ့ပြီးထို့နောက်တမန်တော်များအားလုံးဒီလူသားများအနေနဲ့အကျင့်ဇာရိတအပြည့်စုံဆုံးအလားပါဆုံးအကောင်းမွန်ဆုံးတို့လူသားများဖြစ်တယ်။တမန်တော်များဒီလူသားများအနေနဲ့အကျင့်ဇာရိတအပြည့်စုံဆုံးတို့လူသားများဖြစ်ကြတယ်။တမန်တော်များဒီလိန်ခြင်းလဲခြင်းလုံးဝမရှိဘူး။ဖြားယောင်ခြင်းလုံးဝမရှိဘူးမှုတာပြောဆိုခြင်းလုံးဝမရှိဘူးအဲ့တော့တမန်တော်အားလုံးတို့ဒီကောင်းမွန်မြင့်မြတ်တဲ့ကိုကျင့်နေရများနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များဖြစ်ကြတယ်ဆိုတာကျွန်တော်ယုံကြည်ရတယ်ပြီးတော့အလ္လာဟ်ရှိမဲအမိန့်တော်ကိုနားခံတဲ့အခါမှာလည်းပြည့်ပြည့်ဝဝနားခံတဲ့လူများဖြစ်ကြောင်းကျွန်တော်တို့ကတမန်တော်များအားလုံးတို့ဒီအလ္လာဟ်ရှိမဲအမိန့်တော်များကိုပြည့်ပြည့်ဝဝနားခံတော်လူများဖြစ်ကြောင်းကျွန်တော်တို့ကယုံကြည်ရပါတယ်အဲ့တော့တမန်တော်များချီးမြှင့်ခြင်းခံရတဲ့ကျေးဇူးတော်တွေအထူးအခွင့်အထူးတွေရိုးရိုးတာမန်လူတွေကရရှိခြင်းမရှိခဲ့ဘူးဆိုတာကျွန်တော်ယုံကြည်ရမှာဖြစ်ပါတယ်တမန်တော်တိုင်းတမန်တော်များဖိတ်ခေါ်ခဲ့တဲ့အရာတွေကအမှန်တရားဖြစ်တယ်ဆိုတာကျွန်တော်တို့ယုံကြည်ရပါတယ်ထိုတမန်တော်များအားလုံးကိုကျွန်တော်တို့ကချစ်ရတယ်အလေးပေးရတယ်အလေးထားရတယ်ဆိုတာဒါကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့လေ့လာခဲ့ပြီးဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ့်အကြောင်းအရာကတမန်တော်မုဟမ္မဒွန်းဆလလာဟူအလัยဟီဝဆလမ်ကိုအထူးသဖြင့်ယုံကြည်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လေ့လာတော့မှာဖြစ်တယ်ကျွန်တော်ရဲ့ကျမ်းရှင်ကဒီအချက်နဲ့ပတ်သက်ပြီးတော့တမန်တော်များအားလုံးကိုကျွန်တော်တို့ကယုံကြည်ရမယ့်အထူးသဖြင့်မုဟမ္မဒွန်းဆလလာဟူအလัยဟီဝဆလမ်အဲ့တော့ခုနကကျွန်တော်တို့တမန်တော်များအားလုံးတို့ဒီကိုကျင့်တဲ့ကောင်းမွန်တဲ့ကိုကျင့်နေရများနဲ့ပြည်စုံသောလူသားများအလ္လာဟ်ရှိမဲအမိန့်တော်များကိုပြည့်ပြည့်ဝဝနာခံသောသူများဖြစ်ကြောင်းကျွန်တော်တို့ယုံကြည်ရတယ်။တမန်တော်များကိုအလ္လာဟ်ရှိမဲကမူဂျီဇာတ်အံ့ဖွယ်ဖြစ်ရများဖြင့်ထိုတမန်တော်များသည်မန်ကန်သောစေတမန်များဖြစ်ကြောင်းအလ္လာဟ်ရှိမဲကတက်ဆိုင်ရာလူထုများကိုပြတာတော်မူခဲ့တယ်။တမန်တော်များအလုံးကိုချစ်ရတယ်အလေးထားရတယ်ဂုဏ်ပေးရတယ်ဆိုတာကျွန်တော်ယုံကြည်ရတယ်အထူးသဖြင့်ဒီအရာအလုံးတို့ဒီအချက်အလုံးတို့တမန်တော်မုဟမ္မဒွန်းဆလလာဟူအလัยဟီဝဆလမ်နဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ကယ
ယုံကြည်ရမှာဖြစ်ပါတယ်နော်ဝအန်နဟာဒီဟီလ်အူမူရသဘီတတ်တုန်လီနဘီနာမုဟမ္မဒင်ဆလလာဟူအလัยဟီဝဆလမ်အဲ့တော့ဖော်ပြပါအချက်များအားလုံးတို့ဒီလဲတမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်နဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့ကပြည့်ပြည့်ဝဝယုံကြည်ရမယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကျမ်းရှင်ကတိတန့်အထူးထမှန်ဖော်ပြထားခြင်းဖြစ်တယ်အဲ့တော့တမန်တော်မြတ်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ကအလ္လာဟူရှိမဲ့ထံတော်ပါနေပြီးတော့ယူဆောင်လာခဲ့တဲ့တရားဒေသနာတွေကျွန်တော်တို့အသေးစိတ်အားဖြင့်တော့၎င်းအကျဉ်းတဝင်းအားဖြင့်တော့၎င်းကျွန်တော်တို့ကယုံကြည်ရမှာဖြစ်ပါတယ်တမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်ရဲ့အမိန့်တော်များကိုကျွန်တော်တို့ကလိုက်နာမယ်တမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်ပြောပြတာတွေအားလုံးကိုကျွန်တော်တို့ကအပြည့်အဝယုံကြည်ရမှာဖြစ်ပါတယ်တမန်တော်မြတ်အမိန့်ကိုနာခံပြီးတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ရဲ့တားမြစ်ခြင်းများကိုကျွန်တော်တို့ကရှောင်ကျဉ်ရမှာဖြစ်ပါတယ်အဲ့တော့တမန်တော်များကိုရွေးချယ်တော်မူခဲ့တာဒီအလ္လာဟူရှင်မရဲ့ရွေးချယ်တော်မူခြင်းဖြစ်တယ်အလ္လာဟူရှင်မဒီဖန်ဆင်းတော်မူတော်အရှင်ဖြစ်တယ်အဲ့တော့အလ္လာဟူရှင်မကမိမိဖန်ဆင်းတော်မူထားတဲ့အဖန်ဆင်းခံများအနေမှာမိမိနှစ်တရာကိုရွေးချယ်တော်မူတယ်အလ္လာဟ်ရှိမဲ့ရွေးချယ်တော်မူသောပုဂ္ဂိုလ်ဒီမုတ်ချအလ္လာဟ်ရှိမဲ့ကအထူးတည်တံ့အထူးမွန်မြတ်တော်လူသားအဖြစ်ဖန်ဆင်းတော်လူသားများဖြစ်ကြတယ်ထိုလူသားတို့ဒီတမန်တော်များဖြစ်ကြတယ်အဲ့တော့အလ္လာဟ်ရှိမဲ့ကအလိုတော်ရှိတဲ့အရာကိုဖန်ဆင်းတော်မူတယ်အလ္လာဟ်ရှိမဲ့ကအလိုတော်ရှိတာကိုရွေးချယ်တော်မူတယ်ဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့အလ္လာဟ်ရှိမဲ့ကကုရ်အန်ကျမ်းတော်မြတ်ထဲမှာဆူရာတုလ်ကော့ဆာစီအာယတ်68မှာစူရာနံပါတ်28အာရတော်အမိန့်တော်68မှာဤကဲ့သို့အလ္လာဟ်ရှိမဲ့ကမိန့်ကြားတော်မူတဲ့အာဥဇုဘီလာဟီမီနရှိုင်တန်ရာဂျီဝရဘ်ဘူကယခလုကူမာယရှာအူဝယခတာအလ္လာဟ်ရှိမဲ့ဒီအလိုတော်ရှိတော့အရာကိုဖန်ဆင်းတော်မူပြီးတော့အလိုတော်ရှိတော့အရာကိုအလ္လာဟ်ရှိမဲ့ကရွေးချယ်တော်မူတယ်တမန်တော်များကိုအလ္လာဟ်ရှိမဲ့ကဖန်ဆင်းတော်မူတယ်အလ္လာဟ်ရှိမဲ့အလိုတော်ရှိတဲ့တမန်တော်များကိုအလ္လာဟ်ရှိမဲ့ကရွေးချယ်တော်မူပြီးကောင်းမှုနဲ့အကျင့်စာရိတ္တများနေတကွအလ္လာဟ်ရှိမဲ့ကစေတတော်မူခဲ့တယ်။တခါကျွန်တော်တို့မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်နဲ့ပတ်သက်ပြီးတော့တီးတန့်အလ္လာဟ်ရှိမဲ့ကဤကဲ့သို့ဆူရာတုလ်ကလမ်အာယတ်ဒီအမိန့်တော်၄မှာပေါ့နော်ကျွန်တော်တို့ဆူရာကန္နတ်နံပါတ်68မှာဆူရာတုလ်ကလမ်အမိန့်တော်၄မှာဤကဲ့သို့အလ္လာဟ်ရှိမဲ့ကဝအင်နကလအလာခူလူကင်အဇီမ်မုတ်ချအိုတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်မုတ်ချအတင်ဒီလာအလခူလူကင်အဇီမ်လူညာမထူးကဲတဲ့မူမြင့်တဲ့အကျင့်စာရိတ္တရှိတော်သူဖြစ်တယ်လောရှိမဲကထောက်ခံတော်မူထားတယ်အဲ့တော့ဒါဒီဒီအချက်များအလုံးကိုကျွန်တော်တို့ကပြည်ပြည်ဝဝတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်အတွက်ကျွန်တော်တို့ကယုံကြည်ရမှာဖြစ်တယ်တမန်တော်များအလုံးတို့ဒီကောင်းမွန်တော့ကိုကျင့်တရားအကျင့်ဒီလာများနဲ့ပြည့်စုံတဲ့လူသားများပေါ့နော်အလ္လာဟ်ရှိမဲကပြည့်စုံတဲ့ကျင့်စာရိတ္တကောင်းမွန်တဲ့မွန်မြတ်တဲ့ကျင့်စာရိတ္တချင့်မြင့်တော်မူတာတဲ့လူသားတွေဖြစ်တဲ့တမန်တော်များဖြစ်တဲ့အထုတမင်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ဒီတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ကကျွန်တော်တို့ရဲ့စံပြနမူနာကောင်းဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ဒီဒုနယာလောကီဘဝနဲ့နောင်တမလွန်လောကုတ်တရားနဘာဝနဌာနဇလုံးမှာကျွန်တော်တို့ကအောင်မြင်တော်သူများဖြစ်ခြင်းတယ်ဆိုလို့ရှိရင်ဒီတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ကိုကျွန်တော်ကစံပြနမူနာယူထားပြီးတော့သူ့ရဲ့အမိန့်တော်တိုင်းလိုက်နာကျင့်သုံးပြီးသူ့ရဲ့တားမြစ်ခြင်းများကိုရှောင်ကျင့်မယ်ဆိုလို့ရှိရင်ကျွန်တော်ကမုတ်ချနဘာဝနဌာနဇလုံးမှာအောင်မြင်တော်သူများဖြစ်မယ်ဆိုတဲ့အကြောင်းဆူရာတုလ်အဟ်ဇာဘ်ဆူရာနံပါတ်ကနာ33အာရတော်23မှာအလ္လာဟ်ရှိမဲ့ကဤကဲ့သို့အတိလင်းမင်းကြတော်မူတယ်။လာကောဒီကဲနာလကွန်ဖီရာဆူလ illah ဟီအုစဝတ်ဟဆနတုလ်လီမန်ကာနာယရူဂျူလာဟာဝလ်ယောမလ်အာခီရ်ဝဇကာရူလာဟာကသီရာမုတ်ချာအလ္လာဟ်ရှိမဲ့တမန်တော်ဖြစ်တဲ့မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်၌အတင်းတို့တွေဆံပြနမူနာကောင်းရှိတယ်။ဆိုတာကတမန်တော်မြတ်အမိန့်တော်တမန်တော်မြတ်ရဲ့စကားပြောပုံတမန်တော်မြတ်လောက်ရဲ့များအခြေအနေများအားလုံးမှာအတင်းတို့တွေအတူယူစရာစံပြနမူနာကောင်းရှိတယ်။ဒီမန်ကာနာယရူဂျူလာဟာ
wal yawmal akhir miduri allah shime ku myolin ne suru daga allah shime ye khwin lu mu ko myolin ne allah shime ye nit tat mu ko myolin ne naung damlun ne ma aung min do du phit ma ko myolin ne wa zakarallaha kaseera allah shime ko myan myang soa tadhi ya do du phit de phit chin ne suru shin tamanna muhammad sallallahu alaihi wasallam ye lan sin ko lai na chin dong ba so bi do အလ္လာဟူရှိမြတ်ကကျွန်တော်တို့ကိုမိန်ကြတော့မူထားခြင်းဖြစ်တယ်တခါကျွန်တော်တို့တမန်တော်မိုဟမ်မဒ်ဆလ္လာလာဟူအလัยဟီဝဆလမ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ယုံကြည်ရမယ့်အချက်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ဝအန်နဟူခါတမ်နဘီယီတမန်တော်မိုဟမ်မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ရီအလ္လာဟူရှိမြတ်ဆီလွတ်တော်မူခဲ့တော့တမန်တော်များအားလုံးရဲ့နောက်ဆုံးတမန်တော်ဖြစ်တယ်တမန်တော်ဒီနောက်ဆုံးတမန်တော်ချုပ်ဖြစ်တယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်နောက်မှာအလ္လာဟ်ရှိမဲကမိတိတမန်တော်ကိုမှဆင်လွတ်ဖို့မရှိတော့ဘူးခါတမွန်နဗီယင်ဒီချက်ကိုကျွန်တော်တို့ယုံကြည်ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဤစာအလัยဆလမ်တမန်တော်ဤစာအလัยဟီဆလမ်ကမကွဲလို့မသေးဆုံးနေဘူးအလ္လာဟ်ရှိမဲကဤစာအလัยဆလမ်ကိုမိုးကောင်းကင်လေးထက်တို့ပြည့်မောက်ပြည့်မြောက်တော်မူခဲ့တယ်အခုချိန်ထိမိုးကောင်းကင်လေးထက်မှာအလ္လာဟ်ရှိမဲကထားတော်မူထားတဲ့ကဘလလ်ကူဘိုင်လလ်ကူဘိုင်လယောမီလ်ကီယာမာကီယာမာနီမတိုင်မီလင်အီဆာလစ်လွန်ကတဖန်ပြန်လဲပြီးတော့ကဘာမီဘင်တို့ဆင်းတက်လာမှာဖြစ်တယ်အလ္လာဟ်ရှိမေအမိန်တော်ဖြင့်ဆင်းတက်လာမယ်ထိုးခါမှာသူကတမန်တော်အဖြစ်မဟုတ်တော့ဘူးတမန်တော်သူ့ရဲ့အင်ဂျီလ်ကျမ်းနဲ့သူကအုတ်ချုပ်တော့မှာမဟုတ်ပဲမိုဟမ်မဒ်ဆလ္လာလဟူအလัยဟီဝဆလမ်ကုရ်အန်ကျမ်းမြင်နေသူကအုတ်ချုပ်မှာဖြစ်တယ်ထိုးခါမှာသူကတမန်တော်အဖြစ်နဲ့မဟုတ်တော့ဘဲသူကတမန်တော်မြင်ရဲ့နော်ဆဟာဘီယွန်ဆဟာဘီယွန်တာဝါကတူနေနော်ဆဘာနောတမန်တော်လည်းဖြစ်တယ်တာဝါကလည်းဖြစ်တယ်အဲ့တော့ကုရ်အာန်နဲ့အုတ်ချုပ်မှာဖြစ်တယ်အဲ့တော့သူကတမန်တော်အဖြစ်နဲ့ပြန်လဲပြီးတော့ဆေးလို့ချင်းခံမှာမဟုတ်ဘူးအဲ့တော့တမန်တော်မိုဟမ်မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ဒီခါတမุลနဗီယင်တမန်တော်ချုပ်ဖြစ်တယ်အလ္လာဟ်ရှိမဲ့ဆေးလို့တော်မူခဲ့တော့တမန်တော်များအားလုံးရဲ့အချုပ်နောက်ဆုံးတမန်တော်ဖြစ်ကြောင်းကျွန်တော်တို့ကယုံကြည်ရပါတယ်ဒီတမန်တော်မိုဟမ်မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ယူဆောင်လာတဲ့အစ္စလာမ်သာသနာအဲ့တော့တမန်တော်တိုင်းတမန်တော်တိုင်းကယူဆောင်လာတဲ့သာသနာတစ်ခုတည်းပဲကွဲပြားမှုမရှိဘူးအဲ့ဒီသာသနာကအစ္စလာမ်သာသနာเนาะကျွန်တော်တို့ဒီနေရာမှာတေချာသဘောပေါက်နားလည်ရမယ်အဲ့တော့တမန်တော်တိုင်းတမန်တော်တိုင်းအာဒမ်အလัยဟီဆလမ်ပထမဆုံးအောဝလုနဗီပထမဆုံးတမန်တော်အာဒမ်အလัยဟီဆလမ်ကစပြီးတော့ကျွန်တော်တို့နောက်ဆုံးတမန်တော်မိုဟမ်မဒ်ဆလ္လာလာဟူအလัยဟီဝဆလမ်အထိတိုင်အောင်တမန်တော်တိုင်းတမန်တော်တိုင်းယူဆောင်လာခဲ့တော့သာသနာလူသားတွေမိမိရဲ့လူထုများကိုဖိတ်ခေါ်ခဲ့တော့သာသနာဒီအစ္စလာမ်သာသနာအဲ့ဒီအစ္စလာမ်သာသနာကအိဘာဒတ်ုလ္လာဟီဝဟဒါအလ္လာဟူရှိဘက်တပါးဒီကိုခောက်ဝကုက္ကမှုပြုခြင်းဆိုတဲ့သာသနာအဲ့ဒီသာသနာကအစ္စလာမ်သာသနာသာသနာကအကွဲပြားမှုမရှိဘူးတို့တော့ရှရီအာမှာကွဲပြားမှုရှိတယ်ကွဲပြားကောင်းကွဲပြားနိုင်တယ်အလ္လာဟ်ရှိမဲအမိန်တော်ရရှရီအာဆိုတာကအခြေအနေပေါ်မှာဥဒီမူဒီပြီးတော့တရားဥပဒေတရားဥပဒေတမန်တော်တဦးနဲ့တဦးမတူကြဘူးအလ္လာဟ်ရှိမဲချိမင်းတော်မူခဲ့တဲ့ရှရီအာပေါ့နော်တရားဥပဒေဥပမာအဖြစ်အာဒမ်အလัยဆလမ်ရဲ့ခေတ်တမယမှာဆိုလို့ရှိရင်ညီကိုမောင်တို့မှအချင်းချင်းနေကာဟွန်ထိမ်းများမင်္ဂလာပြုနိုင်တယ်ကျွန်တော်ရဲ့ဒီတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ဥပဒေတရားဥပဒေအလ္လာဟ်ရှိမဲ့ချင်းမင်းတော်မူရဲ့မိတော်တရားဥပဒေမှာမောင်နှမအချင်းချင်းနေကပြုလို့မရဘူးနော်ထင်များလို့မရဘူးဒါဥပမာတစ်ခုပေါ့နော်တခါဒီကျွန်တော်ရဲ့အရင်မှာရှိခဲ့တဲ့ဥမာလူထုများသူတို့ကအလ္လာဟ်ရှိမဲ့ကိုခါဝုကုက္ကမှုပြုတဲ့အခါမှာခါဝုကုက္ကမှုတတ်မှတ်တဲ့နေရာမှာပဲခါဝုကုက္ကမှုပြုလို့ရတယ်ခါဝုကိုးကွယ်မှုပြုလို့ရတယ်ဥပမာအဖြစ်မစဂျစ်ဝူကြောင်းတော်ဆိုလို့ရှိရင်မစဂျစ်ဝူကြောင်းတော်မှာပဲဝူပြုလို့ရတယ်တို့တော့ကျွန်တော်ရဲ့အတွေ့အကြုံတော့အလ္လာဟ်ရှိမဲကလွယ်ကူမှုပြုပေးနိုင်ပြုပေးတော်မူတယ်ချင်းမင်းတော်မူတယ်ဒီတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်အတွေ့တည်တံ့ဆုမွန်ပေါ့နော်ဝူပြုတဲ့အချိန်ဝကတုဆလာတီဝူပြုတဲ့အချိန်ကြားရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကနေရာတက်နေဆိုလို့ရှိရင်ကြိုက်တဲ့နေရာမှာဝူပြုလို့ရတယ်ဒါရှရီအာတရားဥပဒေမတူညီကွဲပြားကြောင်းကိုတာဒကပေးခြင်းဖြစ်တယ်တာဒနာအစ္စလာမ်ကတော့တခုတည်းနော်အစ္စလာမ်ကတခုတည်းတို့တော့ရှရီအာကတမန်တော်တဦးနဲ့တဦးကွဲပြားကောင်းကွဲပြားနိုင်တယ်နော်ဒါကိုကျွန်တော်တို့သဘောပေါက်နားလည်ဖို့လိုအပ်တယ်အ
အဲ့တော့ဒီ sharia တရားဥပဒေမှာတမန်တော် Muhammad sallallahu alaihi wasallam ယူဆောင်လာတဲ့ Allah ရှင်ရဲ့ချီးမြှင့်တော်မူတဲ့တရားဥပဒေ Quran ကျမ်းတော်မြတ်နော် Quran ကျမ်းတော်မြတ်နဲ့ hadith ဒီပြီးခဲ့တော့တမန်တော်တွေအားလုံးရဲ့ဥပဒေကိုပယ်ဖျက်လိုက်တယ် nasakh လို့ခေါ်တာပေါ့နော် nasakh shari'atuhu jami'a shara'i'i တမန်တော် Muhammad sallallahu alaihi wasallam ရဲ့ sharia တရားဥပဒေတော်ဒီတမန်တော် Muhammad sallallahu alaihi wasallamအရင်မှာရှိခဲ့တော့တမန်တော်များအားလုံးရဲ့တရားဥပဒေနော်အလ္လာဟ်ရှိမေကသူတို့ကိုချီးမြှင့်တော်မူခဲ့တော့တရားဥပဒေတွေအားလုံးကိုနာဆာခတ်နာဆာခတ်ဆိုတာကအလ္လာဟ်ရှိမေအမိန့်တော်ဖြင့်ခြေဖြက်လိုက်ပြီဆိုလိုတာကတမန်တော်မုဟမ္မဒွန်းဆလ္လာလာဟူအလัยဟီဝဆလမရဲ့တရားတော်ကိုပဲလိုက်နာတော်မှာဖြစ်တယ်ဆိုလိုတာကကုရ်အန်ကျမ်းတော်မြတ်အတိုင်းပဲလိုက်နာကျင့်တော်မှာဖြစ်တယ်ဒါကိုကျွန်တော်တို့ကယုံကြည်ရမှာဖြစ်တယ်တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဒီယူဆောင်လာတဲ့တဏ္ဍာကနောက်ဆုံးအလ္လာဟ်ရှိမေအမိန့်တော်ဖြစ်ပြီးတော့ကီယာမတ်နေ့ထိတိုင်အောင်တည်မြဲနေမယ်တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်နောက်ဘယ်တော့မှအလ္လာဟ်ရှိမေကဘယ်တမန်တော်ကိုမှဆေးလို့တော်မူခြင်းရှိတော့မှာမဟုတ်ဘူးအဲ့တော့ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဒီနောက်ဆုံးတမန်တော်ချုပ်ဖြစ်ကြောင်းကုရ်အန်ကျမ်းတော်မြတ်ထဲမှာအတိအလင်းအလ္လာဟ်ရှိမေကအမှုမြေဆုံးတမန်တော်ဖြစ်ကြောင်းနော်တမန်တော်မြတ်ကိုယုံကြည်ရမယ်ချေရမယ်အမိန့်နာခံရမယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုအမိန့်နာခံရမယ်အကြောင်းပြီးတော့တမန်တော်ဒီနောက်ဆုံးတမန်တော်ကျော်ဖြစ်ကြောင်းနဲ့ပတ်သက်ပြီးတော့ကုရ်အန်ကျမ်းတော်မြတ်ထဲမှာအမိန့်တော်မြောင်းများဆိုတာလာရှိပါတယ်ဥစွာပထမတမန်တော်မြတ်အမိန့်ကိုနာခံရမယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှိမေကဆူရာတုလ်ဟာဒီဒီဆူရာကာနနံပါတ်59ခွန်တန်ကန္တာပေါ့တန်ဒီကဏ္ဍမှာအမိန့်တော်28မှာအလ္လာဟ်ရှိမေကအီကေရုံမင်းကြတော်မူတယ်ယာအယူဟန်လဇီနာအာမနူအိုးယုံကြည်သူတို့တဲ့အစ်တကူလာဟာအတင်တို့ဒီအလ္လာဟ်ရှိမေအားကြောက်ရွံ့အမိန့်နာခံကြဝအာမီနူဘီရဆူလီဟီအတင်တို့ဒီအတင်တို့ဒီအလ္လာဟ်ရှိမေဆီလိုတော်မူခဲ့တော်တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမကိုယုံကြည်ကြထိုကဲ့သို့အတင်တို့ဒီအလ္လာဟ်ရှိမေအားကြောက်ရွံ့မိန်နာခံမယ်တမန်တော်မြတ်ကိုယုံကြည်မယ်ဆိုလို့ရှင်ယူအတီကွန်ကိဖလိုင်နီမီရော့ဟ်မတီဟီအလ္လာဟ်ရှိမေကရှင်မြရဲ့ဂီယူနာတော်ကိုအတင်တို့အတွက်နဆတိုးမြင်ပြီးတော့ချီးမြှင့်တော်မူမှာဖြစ်တယ်တိုးတာမကအဲ့ဒီတည်းမကရဘူးအလ္လာဟ်ရှိမေကوَيَجْعَلْ لَكُمْ نُورًا تَمْشُونَ بِهِ الله ရှိမေကအတင်တို့တရားလမ်းမှန်ကိုရရှိဖို့ရတဲ့အလင်းရောင်လေအလ္လာဟ်ရှိမေကအတင်တို့တွေပြုလုပ်ပေးတော်မူအုံးမေ وَيَغْفِرْ لَكُمْ الله ရှိမေကအတင်တို့ရဲ့ပြည့်မှုများကိုလည်းခွင့်လွှတ်တော်မူအုံးမေ وَاللَّهُ غَفُورُ الرَّحِيمُစင်စစ်အလ္လာဟ်ရှိမေဒီအလွန်များမှခွင့်လွှတ်တော်မူတော့ရှင်အလွန်များမှချင်လာတော့မူတော့အရှင်ဖြစ်တယ်ဆိုပြီးတော့အတိအလင်းအလ္လာဟ်ရှိမေကတမန်တော်ကိုယုံကြည်ဖို့နော်တမန်တော်မြတ်ကိုယုံကြည်ဖို့တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုယုံကြည်ဖို့ဤအမိန့်တော်မှာဤကဲ့သို့မိန့်ကြားတော်မူထားတယ်တခါကျွန်တော်တို့ဆူရာတုတဂောဘွန်ဆူရာနံပါတ်64အမိန့်တော်10မှာအလ္လာဟ်ရှိမေကဤကဲ့သို့တမန်တော်မြတ်ကိုယုံကြည်ရမယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မင်းကြားတော်မူထားပြန်သေးတယ်ဖအာမီနူဘီလာဟီဝရာဆူလီဟီဝန်နူရီလဇီအန်ဇလ်နာဖအာမီနူဘီလာထို့ကြောင့်တင်တို့ဒီအလ္လာဟ်ရှိမေကတဲ့မူရှိရီကူများကိုမင်းကြားတော်မူခြင်းဖြစ်တယ်ထို့ကြောင့်တင်တို့ဒီအလ္လာဟ်ရှိမေကိုယုံကြည်ကြဝါရာဆူလီဟီတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုလည်းအတင်တို့ယုံကြည်ကြဝန်နူရီလဇီအန်ဇလ်နာငါရှင်မြတ်ကပို့ချတော်မူခဲ့တော်ငါရှင်မြတ်ပို့ချတော်မူခဲ့တော်အနူအလင်းရောင်လို့အလ္လာဟ်ရှိမြတ်ကတမန်ကုရ်အန်ကျမ်းတော်မြတ်ကိုအလင်းရောင်ဆိုပြီးတော့မိန့်ကြတော်မူတယ်ငါရှင်မြတ်ကအလင်းရောင်ကုရ်အန်ကျမ်းတော်မြတ်အလင်းရောင်အဖြစ်ကုရ်အန်ကျမ်းတော်မြတ်ကိုပို့ချတော်မူခဲ့တယ်အဲ့ဒီကျမ်းကိုလည်းအတင်တို့ယုံကြည်ကြလိုက်နာကျင့်တုံးကြဝัลလာဟူဘီမာတအမလူနာခဘီရ်မုချအလ္လာဟ်ရှိမေဒီအတင်တို့ပြုလုပ်တဲ့များအားလုံးကိုအလ္လာဟ်ရှိမေကအကျွင်းမဲ့
တိမင်တော်မူတော့အရှင်ဖြစ်တယ်။ထို့ပေါ်မှာအလ္လာဟ်ရှမက်ကတင်းတို့ကိုအစာပေးတော်မူလိမ့်မယ်ဆိုလိုတဲ့သဘောကနော်အလ္လာဟ်ရှမက်ကတင်းတို့ပြုလုပ်တမယ်အားလုံးကိုအလ္လာဟ်ရှမက်ကကျင်းမဲ့တိမင်တော်မူတော့အရှင်ဖြစ်တယ်။အဲ့တော့ဒီအမိန်တော်မှာလည်းတမန်တော်မြတ်အလ္လာဟ်ရှမက်ကိုယုံကြည်ဖို့တမန်တော်မြတ်ကိုယုံကြည်ဖို့ကုရ်အန်ကျမ်းတော်မြတ်ကိုယုံကြည်လိုက်နာဖို့ ਨੇ ပတ်သက်ပြီးတော့မိန့်ကြားတော်မူထားတယ်။တခါတမန်တော်မြတ်ရဲ့အမိန်ကိုနာခံရမယ်ဖြစ်နာခံရမယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဆူရာတူလ်အဟ်ဇာဘ်ဆူရာနံပါတ်33အမိန့်တော်83မှာအော်လို့ရှိမယ်ကဝမန်ယူတူအီလာဟာဝရာဆူလာဟူဖကဒ်ဖာဇာဖောဇန်အဇီမာဆင်စစ်မီဒူဒီအလ္လာဟူရှိမယ်အမိန့်တော်ကိုနာခံမယ်အလ္လာဟူရှိမယ်ဆေလုတော်မူခဲ့တော်တမန်တော်ဤအမိန့်ကိုနာခံမယ်ဆိုလို့ရှိရင်ဆိုလိုကတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ရဲ့အမိန်တော်ကိုနားခံမယ်ဆိုလို့ရှိရင်ဖကဒ်ဖာဇာဖောဇန်အဇီမာမုချတူတူဒီအလုံးများမှာကြီးမားတဲ့အောင်မြင်မှုကိုရရှိတော်မူဖြစ်တယ်ဆိုပြီးတော့အလ္လာဟ်ရှိမေကဤကဲ့သို့အတိအလင်းကျွန်တော်ကိုမင့်ကြတော်မူတယ်နော်တမန်တော်မြတ်အမိန်နားခံတယ်အလ္လာဟ်ရှိမေအမိန်နားခံတယ်တမန်တော်မြတ်အမိန်နားခံတယ်ဆိုလို့ရှိရင်ကြီးမားတဲ့အောင်မြင်မှုပဲအဲ့တော့တမန်တော်မြတ်အမိန်ကိုနားခံရမယ်ဖြစ်ကြောင်းကျွန်တော်တို့သိရှိရတယ်ထို့တူပဲကျွန်တော်တို့ဆူရာတုန်နီဆာအီအမျိုးသမီးများကန္တာကန္တာနံပါတ်၄အမိန့်တော်73မှာအလ္လာဟ်ရှိမေကဤကဲ့သို့မိန့်ကြားတော်မူထားပြန်လေးတယ်ဝါမင်ယူတွင်အီလာဟာဝါရာဆူလာဟူယူဒခိလ်ဟူဂျန်နာတင်တဂျီရီမင်တဟ်တီဟလ်မင်တဟ်တီဟလ်အန်ဟာရူခါလီဒီနာဖီဟာဝဇာလီကလ်ဖောဇ်အဇီမ်စင်စစ်မီတူဒီအလ္လာဟူရှင်မြတ်အမိန့်တော်ကိုနားခံမယ်တမန်တော်မြတ်အလ္လာဟ်ရှင်မြတ်တမန်တော်ဖြစ်တဲ့မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်အမိန့်ကိုနားခံမယ်ဆိုလို့ရှိရင်အလ္လာဟ်ရှင်မြတ်ကထိုတုကိုဥယင်ဂျန္နတ်ဥယင်များတွင်တို့ဝင်ရောက်စေတော်မူမယ်တဂျီရီမင်တဟ်တီဟလ်အန်ဟာရ်အဒီဂျန္နတ်ဥယင်ပုံနံများရဲ့ဒီအောက်မှာရေချောင်းတွေဆန်းချောင်းတွေစီးစင်းနေတယ်ခေါ်လီဒီနဖီဟာအဲ့ဒီဥယျာဉ်ထဲမှာအမြဲထာဝရနေထိုင်ကြရမယ်အလ္လာဟ်ရှိမေအမိန်ရဆူအမိန်ကိုနာခံတော်မူနော်အဲ့ဒီလူတွေကဥယျာဉ်ပုံနံထဲမှာအမြဲတစေနေထိုင်ရမယ်ဝဇာလီကလ်ဖောဇ်အဇီမ်ဤဒီအလုံးများမှာကြီးမားတဲ့အောင်မြင်မှုဖြစ်တယ်ထို့ကဲ့သို့ပဲကျွန်တော်တို့ဆူရာတူနီဆာဤအမျိုးသမီးများကန္နအာရတော်၈မှာအရာတော်80မှာနော်အရာတော်80မှာအမိန့်တော်80မှာအလ္လာဟ်ရှိမေကဤကဲ့သို့မိန့်ကြားတော်မူထားရတယ်မင်ယူတေရာဆူလာဖကဒ်အတ္တာအလ္လာဟ်မီဒူဒီတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ရဲ့အမိန့်တော်ကိုနားခံတယ်ဆိုလို့ရှိရင်ဖကဒ်အတ္တာအလ္လာဟ်ထို့တူဒီအလ္လာဟ်ရှိမေအမိန့်ကိုနားခံတာတဲ့တူပဲဖြစ်နားခံတော်တူပဲဖြစ်တယ်တမန်တော်ရဲ့အမိန့်ကိုနားခံခြင်းဒီအလ္လာဟ်ရှိမေဤအမိန့်ကိုနားခံတော်မူအနာခံခြင်းပဲဖြစ်တယ်ဝမန်တဝလမီဒူဒီတမန်တော်မြတ်အမိန့်ကိုအနာခံခြင်းမရှိပဲမျက်နာလဲကြောခိုင်းမယ်ဆိုလို့ရှိရင်ဖမန်အော်ရဆလနာကအလင်ဟီမဟာဖီဇောအိုတမန်တော်အဲ့ဒီကြောခိုင်းတဲ့လူတွေနဲ့ပတ်သက်ပြီးတော့တာဝန်ယူလို့ဖြစ်ငါတမန်တော်မြတ်ငါရှင်မြတ်ကအသင်ကိုဆီလို့တော့မမူခဲ့ဘူးဆိုတာကကြောခိုင်းမျက်နာလဲကြောခိုင်းတော်သူများကငါရှင်မြတ်ကအရေးယူတော်မူလိမ့်မယ်အဲ့တော့အလ္လာဟ်ဟူရှင်မြတ်စေလိုတော်မူသောတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်အမိန့်ကိုနာခံခြင်းဒီအလ္လာဟ်ရှိမေအမိန့်တော်ကိုနာခံခြင်းပဲဖြစ်တယ်အဲ့တော့တမန်တော်မြတ်ရဲ့အမိန့်ကိုစန့်ကျင်တော်သူများနဲ့ပတ်သက်ပြီးတော့နော်တမန်တော်မြတ်ကိုအမိန့်နာခံခြင်းမရှိပဲတမန်တော်မြတ်ရဲ့အမိန့်ကိုစန့်ကျင်တော်သူများနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှိမေကဤကဲ့သို့တတိပေးတော်မူထားတယ်فليحذر الذين يخالفون عن امره ان تصيبهم فتنه او يصيبهم عذاب اليم سوره النور سوره كان نسلي ايات 63 مان الله هو شيم يسلو رو موكه رو تمنو محمد صلى الله عليه وسلم امين كو لاينا تشي ماشي به فيزان ني سان جين دو دو تدي تا جا အန်တူစီဘဟွမ်ဖစ်တနတွန်အလ္လာဟူရှင်မြတ်ဘက်ကနေပြီးတော့စံတမှုတစုံတရာဆိုးကျိုးတစုံတရာ၎င်းတို့အဲ့ဒီတမန်တော်မြတ်အမိန့်ကိုမနာခံတဲ့လူတွေရဲ့အပေါ်မှာနော်စံတမှုတစ်ခုဆိုးကျိုးတစ်ခုတစုံတရာတော်မဟုတ်ပြင်းထန်တဲ့ပြစ်ဒဏ်
သူတို့မှာသူတို့ရဲ့အပေါ်မှာကြားရောက်မယ်ဆိုတာနော်သူတို့သတိထားကြအောင်လို့ရှင်ကသတိပေးတော်မူတမန်တော်မူဟမ်မဒ်ဆလလာဟူအလัยဟီဝဆလမ်အမိန်တော်ကိုဖြီးဆန်ဆန့်ကျင်တော်သူတွေသတိထားကြအဲ့ဒီသူတွေရဲ့အပေါ်မှာစံတမှုတကူကူတော့မဟုတ်ဆိုဂျိုတကူကူတော့မဟုတ်ဒါဒုနီယာမှာနောင်တမလုံးမှာဆိုလို့ရှင်ပြင်းထန်တဲ့ပြစ်ဒဏ်ကြားရောက်မယ်ဆိုတာကိုသတိထားကြဆိုလိုတာကတမန်တော်ရဲ့အမိန့်ကိုမဖြေဆန်းကြနဲ့မဆန့်ကျင်ကြနဲ့ဒါကကုရ်အန်ကျမ်းတော်မြတ်ထဲမှာတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ကိုယုံကြည်ရမဖြစ်ကြောင်းအမိန့်နာခံရခြင်းမဖြစ်ကြောင်းချေရမဖြစ်ကြောင်းနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှ်မေအမိန့်တော်များဖြစ်တယ်ဟာဒီသ်တော်မှာလည်းဤကဲ့သို့တမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်ကမိန့်ကြတော်မူခဲ့တယ်အန်အနစ်ဘီနီမာလစ်ကင်ရာဒီယလ္လာဟူအန်ဟူကာလ်أنس ابن مالك رضي الله عنه سمعك قال رسول الله صلى الله عليه وسلم تمنى محمد صلى الله عليه وسلم من جارمك لا يؤمن أحدكم حتى أكون أحب إليه من ولده ووالده والناس أجمعين أتين دو أنما تقول يودي تمنى نورغو توية تادمي دي مياته توية ميباته လူသားတွေအားလုံးထက်မချစ်တွေတဲ့သူ့ရဲ့ယုံကြည်မှုကမပြည့်စုံဘူးအဲ့တော့တမန်တော်မြတ်ကိုကျွန်တော်တို့ကကိုယ့်ရဲ့တာသမီတွေထက်ကိုယ့်ရဲ့မိဘထက်လူသားတွေအားလုံးထက်ချစ်ရတယ်။ဘာကြောင့်လဲဆိုလို့ရှိရင်တမန်တော်မြတ်ကိုချစ်ခြင်းဒီခါဝကိုကွယ်မှုယုံကြည်မှုရဲ့အစိတ်ပိုင်းဖြစ်တယ်။ရိုးရိုးတူကိုချစ်တာနဲ့မတူဘူး။မိဘကိုချစ်ရမယ်တာသမီကိုချစ်ရမယ်တိုးတော့မိဘချစ်တဲ့အချစ်တာသမီချစ်တဲ့အချစ်ကတမန်တော်မြတ်ကိုချစ်တဲ့အချစ်နဲ့မတူဘူးအစဉ်တန်းက။အဲ့တော့ဒီဟာဒီတော်မှာအတိအလင်းတမန်တော်မြတ်ကမိန့်တော်မူတဲ့အတင်တို့အနေမှာတဦးတယောက်ဒီငါတမန်တော်ကိုသူ့ရဲ့တာသမီများတဲ့သူ့ရဲ့မိဘတဲ့သူ့လူသားတွေအားလုံးထက်မချစ်တရွေ့သူ့ရဲ့ယုံကြည်မှုဒီပြည့်စုံမှာမဟုတ်ဘူးဆိုပြီးတော့ကျွန်တော်တို့ဤကဲ့သို့မိန့်ကြတော်မူခဲ့တဲ့အကြောင်းဘူခါရီကျမ်းတော်မြတ်ထဲမှာဤဟာဒီတော်ကိုကျွန်တော်တို့တွေ့မြင်နိုင်ပါတယ်။ဒါခါနောက်ဟာဒီတော်တစ်ပုဒ်မှာအန်အဘီဟူရိုင်ရာရာဒီယัลလာဟူအန်ဟူကာလာأبو هريرة رضي الله تعالى عنه قال سمعن بيوجا خير قال رسول الله صلى الله عليه وسلم تمنى من محمد صلى الله عليه وسلم من جارو مكيري كل أمتي يدخلون الجنة إلا من أبا نا تمنى من لوتو ميا أنما نين بيدو دوما لوي جانشيد دو آلو جنة وين ياليمي جنة وين وين ياليمي ငင်းပဲတော်သူမှလွယ်၍ငါတမန်တော်ရဲ့လူထုများအားလုံးတို့ဒီဂျန္နာဥယင်ပုံနံတို့ဝင်ရမယ်အဲ့ဒါလို့မိတ်တဲ့အခါမှာတမန်ဒီဆဟာဘတာဝကကြီးများကတမန်တော်မြတ်ကိုမေးကြတယ်ကောလူသူတို့ကတမန်တော်မြတ်ကိုမေးကြတယ်ယာရာဆူလလာအိုးအလ္လာဟူရှိမေရဲ့တမန်တော်ဝမန်ယာအဘာတမန်တော်မြတ်ကငင်းပေတော်သူမှလွယ်၍ဆိုတော့ဘယ်သူတွေကငင်းပေတော်သူများဖြစ်ကြသလဲလို့မေးကြတယ်ဆွာဘတဝကကြီးများအဲ့တော့ငင်းပေတော်သူများအနဲ့မှမဖြစ်ရလေအောင်ဆွာဘတဝကကြီးများကမေးခဲ့တယ်တမန်တော်မြတ်ကိုထို့အခါမှာတမန်တော်မြတ်ကမိန့်တော်မူတဲ့မန်အတာအနီဒခလัลဂျန္နတာမိသူဒီငါတမန်တော်မြတ်အမိန့်ကိုနာခံရင်ဂျန္နတ်တို့မုတ်ချဝင်ရမယ်ဝမန်အာဆာနီဖကဒ်အဘာငါတမန်တော်မြတ်အမိန့်ကိုဖြည့်ဆန်တော်သူဒီငင်းပေတော်သူပဲအဲ့ဒီငင်းပေတော်သူမှလွယ်၍ကြံရှိတော်ငါတမန်တော်မြတ်လူထုအားလုံးတို့ဒီဂျန္နာတို့ဝင်ရောက်ရလိမ့်မယ်ဆိုတဲ့ကြောင်းတမန်တော်မြတ်ကဤကဲ့သို့အတိအလင်းကျွန်တော်တို့ကိုမိန့်ကြားမာတန်းတော်မူခဲ့ပါပဲတခါတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ဒီနောက်ဆုံးတမန်တော်ဖြစ်ကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ယုံကြည်ရတယ်။ဒါနဲ့ပတ်သက်ပြီးတော့ကုရ်အန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ဟူရှိမေကဆူရာတုလ်အဟ်ဇာဘီဆူရာနံပါတ်33အမိန့်တော်40အာရတော်40မှာအတိအလင်းအလ္လာဟ်ရှိမေကဤကဲ့သို့မင်ကြတော်မူတယ်။မာကာနမုဟမ္မဒွန်အဘာအဟဒင်မင်ရီဂျာလီကွမ်ဝလာကင်ရဆူလာလာဟီဝခါတမန်နဗီယင်မုဟမ္မဒ်ဆူရာဘူကိုဆလလာဟူအလัยဟီဝဆလမ်မုဟမ္မဒီတဲ့အတင်တို့အမျိုးသားများအနက်မှမိဒီအမျိုးသားရဲ့အဖေဖခင်မှမဟုတ်ဘူးတဲ့ဝလာကေရဆူလလာဟီဝခါတမန်နဗီယင်တူရောတမန်တော်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ဒီ
အလ္လာဟူရှင်မင်းရဲ့စီလွတ်တော်မူခဲ့တော်စီရင်ချင်ခံခဲ့တော်တမန်တော်ဖြစ်တယ်ဝခါတမန်နဗီတမန်တော်မြတ်ကခါတမန်နဗီနောက်ဆုံးတမန်တော်ချုပ်ဖြစ်တယ်ဝကန်အလ္လာဟူဘီကุลလရှိုင်အင်အလီမာအလ္လာရှင်မင်းဒီအယယာအားလုံးကိုအကျဉ်းမဲ့သိတော်မူတော်အရှင်ဖြစ်တယ်အဲ့တော့တမန်တော်ဒီနောက်ဆုံးတမန်တော်ချုပ်ဖြစ်ကြောင်းအတိအလင်းဤအမိန်တော်မှာအလ္လာဟူရှင်မြတ်ဖန်ဆင်းရှင်အလ္လာဟူရှင်မြတ်ကမိန့်ကြားတော်မူထားတယ်။တမန်တော်မြတ်ဒီနောက်ဆုံးတမန်တော်မြတ်ဖြစ်ကြောင်းနဲ့ပတ်သက်ပြီးတော့လဲတမန်တော်ကိုတော်တိုင်ဆလ္လာလာဟူအလัยဟိဝဆလမ်ကဟာဒီတော်မှာဤကဲ့သို့မိန့်တော်မူတယ်။အန်အဘီဟူရိုင်ရာတာရာဒီအလ္လာဟူအန်ဟူကာလ်ကာလာရာဆူလူလာဟီဆလ္လာလာဟူအလัยဟိဝဆလမ်အဘူဟူရိုင်ရာရာဒီအလ္လာဟူတအာလာဟူကဆင်မြန်နေတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်မိန့်တော်မူတယ်ဖူဒ်ဝီလ်တူအလัลအန်ဘီယာဤဘီစစ်တင်ငါတမန်တော်ကိုအလ္လာဟ်ရှမေကတီးတန့်နော်တခြားတမန်တော်တွေထက်တီးတန့်အထူးအခွင့်ထူး6ခုကိုချီးမြှင့်တော်မူတယ်ငါတမန်တော်မြေဒီအခွင့်ထူး6ခုကိုချီးမြှင့်ခြင်းခံခဲ့ရတယ်တမန်တော်တခြားတမန်တော်တွေဘယ်တမန်တော်များတဘယ်တမန်တော်မှချီးမြှင့်ခြင်းမခံရခဲ့တဲ့အချက်6ချက်အရာ6ခုတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်ကချီးမြှင့်ခြင်းခံခဲ့ရတယ်တမန်တော်မြတ်ကဆက်လက်ပြီးတော့မိန့်တော်မူတယ်အဲ့ဒီ6ချက်ကအိုအိုသွေးသူဂျာဝါမီအယ်ကလင်ဂျာဝါမီအယ်ကလင်ဆိုတာကတမန်တော်မြတ်ဒီအတိတ်ပဲကျေပြန့်ပြီးတော့နော်စကလုံးနေတဲ့ပြောဆိုနိုင်စွမ်းကိုတော့ရှင်မြတ်ကချီးမြှင့်တော်မူတယ်နော်တမန်တော်မြတ်ကစကားတစ်ခုမိန့်တော်မူတယ်ဟာရီတမိန့်တပုတ်ကိုမိန့်တယ်တူတူလေးပဲတူတူအတိတ်ပဲကအလိုညာမှာကျေပြန့်လာတယ်အဲ့လိုဂျာမီအယ်ကလင်စကလုံးနေပြီးအတိတ်ပဲကျေပြန့်တဲ့စကားမျိုးကိုပြောနိုင်စွမ်းအလ္လာဟ်ရှမေကတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကိုတည်တံ့ချီးမြှင့်တော်မူခဲ့တယ်ဒါနံပါတ်1နံပါတ်2ကဝါနုဆီရတူဘီရူဘီနော်အစ္စလာမ်ဒါနနာအလ္လာဟ်ရှမေတာဒနာယန်ဒူများနဲ့ဂျီဟာဒ်စစ်မဲ့တိုက်ခိုက်တော်မယ်ဆိုလို့ရှိရင်တမန်တော်မြတ်ကအဲ့ဒီယန်ဒူများထံသို့မရောက်သေးမီတလအရင်ကတည်းကအလ္လာဟ်ရှမေကအဲ့ဒီယန်ဒူတွေရဲ့နှလုံးသားတွေထဲမှာကြောက်စိတ်အလ္လာဟ်ရှမေကထည့်ပေးတော်မူတယ်เนาะအဲ့ဒီလိုယန္တူများရဲ့နှလုံးသားထဲမှာကြောက်စိတ်ထည့်ပေးခြင်းဖြင့်တမန်တော်မြတ်ဒီအလ္လာဟ်ရှမေကူညီတော်မူကိုရရှိခဲ့တယ်ဒါအလ္လာဟ်ရှမေကတမန်တော်ကိုတည်တံ့ခြင်းမင်တော်အခွင့်ထူးပေါ့เนาะဒါနံပါတ်1နံပါတ်3ဝါအိုဟိလတ်လီယလ်ဂနာအင်အစ္စလာမ်မွတ်စလင်ယုံကြည်သူများနဲ့အယ်ကူဖာမယုံကြည်သူများစစ်ပယ်တိုက်ခိုက်တဲ့အခါမှာမွတ်စလင်များကစစ်အောင်နိုင်ပြီးတော့ဖမ်းဆီးရမိတဲ့တုံ့ပန်းပစ္စည်းများဒီเนาะတမန်တော်တို့တွေတမန်တော်မြတ်အတွက်ဟလာလ်အလ္လာဟ်ရှမေကယူပိုင်ခွင့်အလ္လာဟ်ရှမေကခွင့်လွတ်တော်ခွင့်ပြုတော်မူခဲ့တယ်။ဒီခွင့်ဒီခွင့်ထူးဒီလေတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်ရချီးမြှင့်ခြင်းခံရတဲ့ခွင့်ထူးတခြားတမန်တော်တွေကတုံ့ပန်းယူလို့မရဘူး။ဒါနံပါတ်3တကားနံပါတ်4ဝါဂျူوجعلت لي الارض طهورا ومسجدا ပထွေမီပင်နော်ပထွေမီပင်ဒီငါတမန်တော်မြတ်အတွက်တန်ရှင်တော်မီအဖြစ်နော်ဝူပြရတဲ့နေရာအဖြစ်အောင်လို့ရှမေကပြုလုပ်ပေးတော်မူတယ်တဲ့ငါတမန်တော်မြတ်အတွက်ပြုလုပ်ခြင်းခံရတယ်ဆိုလိုတာကရေမရှိတဲ့ခါမှာကျွန်တော်တို့မေကြီးနဲ့တက်ရမှုနော်မေကြီးဖြင့်တန်ရှင်မှုပြုလုပ်ရတယ်ဟောမစဂျစ်ဒန်ခြိုက်တဲ့နေရာမှာတန်ရှင်နေရာမှာကျွန်တော်တို့ဝူပြလို့ရတယ်ဟုတ်ပြုလို့ရတယ်ဒါတီးတန့်တမန်တော်အတွက်အလ္လာဟ်ရှမေကချီးမြှင့်တော်မူတဲ့အခွင့်ထူးတခြားတမန်တော်တွေကတတ်မှတ်ထားတဲ့နေရာမှာပဲဝူပြူရတယ်တမန်တခြားတမန်တော်တွေရဲ့တရားဥပဒေမှာနော်အဲ့တော့ကျွန်တော်တို့ဒါတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်အတွက်တီးတန့်အခွင့်ထူးနော်နော်ကျွန်တော်တို့အချိန်ကြာရောက်လာတဲ့အခါမှာတန့်ရှင်းတဲ့နေရာမှာတိုင်းမှာကျွန်တော်ဝူပြူလို့ရတယ်ဒါကျွန်တော်တို့နံပါတ်4ပေါ့နော်နံပါတ်5ကဝအူရစီလ်တူအီလ်အယ်ခလ်ကီကဖ်ဖတန်ငါတမန်တော်ဒီတဲ့အဖန်ဆင်းခံများအားလုံးအတွက်အထူးသဖြင့်လူသားနဲ့ဂျင်တွေအတွက်ဆီလူချင်းခံခဲ့ရတဲ့တမန်တော်ဖြစ်တယ်နော်တမန်တော်ကအာရဗ်အတွက်ပဲမဟုတ်ဘူးလူသားတွေအားလုံးအဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့အရင်မှာဆီလူချင်းခံခဲ့တဲ့တမန်တော်တွေကနေရာဒေသတခုလူမျိုးစုတခုအတွက်ပဲတမန်တော်ဖြစ်ဆီလူချင်းခံခဲ့ရတာတို့တော်တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်ဒီဘူအီဆာအီလာလ်ခလ်ကီကဖ်ဖတန်လူသားတွေအားလုံးအတွက်လူသားတွေဒါမှမဟုတ်ဂျင်တွေအတွက်ပဲတွေ့လဲတမန်တော်ဖြစ်ဆီလူချင်းခံခဲ့ရတယ်
อาหรับအတွက်ပဲမဟုတ်ပဲအာရဘမဟုတ်တဲ့လူတွေအားလုံးအတွက်လည်းတမန်တော်ဖြစ်စေလို့ချင်ခံခဲ့ရတယ်။ဒီအချက်ဒီလည်းတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုအလ္လာဟ်ရှိမကတီးတင့်တီးတန့်ချင်းမင်းနဲ့ခွင့်ထူဖြစ်တယ်။နံပါတ်5နံပါတ်6ကဝါခူတီမန်ဘီယန်နဘီယူန်အာတမန်တော်ဒီတမန်တော်များအားလုံးရဲ့အချုပ်အဖြစ်တမန်တော်နောက်ဆုံးတမန်တော်အဖြစ်စေလို့ချင်ခံခဲ့ရတယ်။ဒီ6ချက်ကိုငါရှင်မေအလ္လာဟ်ရှိမကငါတမန်တော်များကိုတီးတန့်ချင်းမင်တော်မူခဲ့တဲ့ဆိုတဲ့ကြောင့်တမန်တော်မြတ်ကဤကဲ့သို့မိန့်ကြားတော်မူခဲ့တယ်။အဲ့တော့တမန်တော်မြတ်ဒီနောက်ဆုံးတမန်တော်ချုပ်ဖြစ်တဲ့တမန်တော်မြတ်နောက်မှာတမန်တော်လာစရာမရှိတော့ဘူး။အဲ့တော့တမန်တော်မြတ်နောက်မှာမိတိလူသားပဲဖြစ်ဖြစ်ကိုကိုကိုတမန်တော်ကြီးညာရင်အဲ့ဒီလူကလူလိမ့်ပဲ။လူညာလူလိမ့်ရှိုက်တန်အဲ့တော့တမန်တော်မြတ်နောက်မှာတမန်တော်မရှိတော့ဘူးလူလိမ့်ပဲရှိမယ်အယောက်30ပေါ်လိမ့်မယ်တမန်တော်မြတ်နောက်မှာအယောက်30ပေါ်လိမ့်မယ်အဲ့ဒီလူတွေကမိမိကိုယ်ကိုမိမိတမန်တော်ဆိုပြီးတော့ကြွေးကြော်ကြလိမ့်မယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့တမန်တော်မြတ်ကဤကဲ့သို့ဟာဒီတော်တပုတ်မှာဆင့်မြန့်မိန့်ကြားတော်မူတယ်ဒီဟာဒီတော်မှာကျွန်တော်တို့ဒီဟာဒီတော်ကိုအီမမ်အတ္တိမီဇီဆင့်မြန့်တဲ့ဟာဒီတော်မှာအတ္တိမီဇီကျမ်းထဲမှာတွေ့မြင်နိုင်တယ်ဒီဟာဒီတော်ကိုဘယ်ဆဟာဘီယွန်တာဝါကကြီးကဆင့်မြန့်တယ်လဲဆိုလို့ရှိရင်ဆောဘန်ရာဒီယัลလာဟူအန်ဟူကဆင့်မြန့်တယ်قال رسول الله صلى الله عليه وسلم كما نبي صلى الله عليه وسلم من امره لا تقوم الساعه حتى تلحق قبائل من امتي بالمشركين وحتى يعبدوا الاوثان ငါတမန်တော်မြတ်လူထုများအနေမှာနော်မျိုးနယ်စုတွေကမျိုးနယ်ထုတွေကငါတမန်တော်မြတ်ရဲ့ဒီလူထုတွေတဲ့တန်းအနေပြီးတော့ဘောနော်မျိုးနယ်စုတွေကဒီအလ္လာဟ်ရှိမေအတူပနိုင်ရှင်မှုပြုတော်မူရှိရီကူများကိုတွားရောက်ပြီးတော့မပူပေါင်းမချင်းဆိုလိုတာကသူတို့ရဲ့ထိုတူများကဲ့သို့အလ္လာဟ်ရှိမေကိုတူပနိုင်ရှင်ကိုးကွယ်မှုမပြုမချင်းယုတ်တုဇင်းတုများကိုမကိုးကွယ်မချင်းကိယာမတ်နေမဖြစ်ဘူးဆိုလိုတာကမုတ်ချတမန်တော်မြတ်ရဲ့တမန်တော်မြတ်ကမိန့်ပြတော်မူခဲ့ပြီးတာအလ္လာဟ်ရှိမေရဲ့အမိန့်တော်ဖြစ်ပေါ့နော်တမန်တော်မြတ်ကဘယ်တော့မှသူ့ရဲ့စိတ်လိုက်စေအလိုဆန္ဒအတိုင်းမပြောဘူးတမန်တော်မြတ်ကမိန့်တော်မူခဲ့တဲ့အမိန့်တော်ဒီအလ္လာဟ်ရှိမေရဲ့အမိန့်တော်ဖြစ်တယ်။အဲ့တော့ငါတမန်တော်မြတ်ရဲ့လူထုများထဲကတဲ့လူမျိုးနွယ်စုတွေပေါ်ပေါက်လာလိမ့်မယ်။အဲ့ဒီမျိုးနွယ်စုတွေကအလ်မူရှိရီကူများနဲ့အတူပြုမူကြလိမ့်မယ်။ယုံကြည်ကြလိမ့်မယ်။ဆိုတာကအလ္လာဟ်ရှိမေအတူပါနေရှင်ကိုးကွယ်ကြလိမ့်မယ်။သူတို့နဲ့ပူးပေါင်းကြလိမ့်မယ်။ပြီးတော့အောက်ဆန်းဆိုတဲ့ယုတ်တုစင်းတုများကိုကိုးကွယ်ကြလိမ့်မယ်။အဲ့ဒီလိုပေါ်ဖြစ်ပေါ်လာမှကယ်မနိဆိုတာဖြစ်လိမ့်မယ်တစ်ဆက်တည်းမှာတမန်တော်မြတ်ကမိန့်တော်မူတဲ့ဝအင်နဟူဆယကူနူဖီအွမ်မတီ30ကဇဇဘူနာငါတမန်တော်မြတ်ရဲ့နောက်မှာငါတမန်တော်မြတ်ရဲ့လူထုဒီလူထုအွမ်မာလူထုတဲ့ကနေပြီးတော့ပဲအယောက်30လူလိန်ကဇဇဘူဆိုတာလူလိန်30ပေါ်လာလိမ့်မယ်ကုလူဟွမ်ယဇအမ်အန်နဟူနဘီအဲ့ဒီလူလိန်30ကနော်တို့တို့ထဲကနေပြီးတော့တယောက်တိုင်းတယောက်ချင်းကသူဒီတမန်တော်ဖြစ်ကြောင်းကြွေးကြော်လိမ့်မယ်ဆွတ်ဆွဲပြောဆိုမဟုတ်မှန်ဆွတ်ဆွဲပြောဆိုလိမ့်မယ်တဲ့ဝအနာခါတမွန်နဘီယီနာလာနဘီယာဘာဒီငါတမန်တော်ဒီနောက်ဆုံးတမန်တော်ပဲနောက်ဆုံးတမန်တော်ချုပ်ပဲလာနဘီယာဘာဒီငါတမန်တော်ရဲ့နောက်မှာမိဒီတမန်တော်မှာထပ်မှန်ပြီးတော့ဆေလုခန်းချင်းရှိတော့မှာမဟုတ်ဘူးဆိုပြီးတော့အတိအလင်းတမန်တော်မြတ်ကကျွန်တော်တို့ကိုမာတန်းတော်မူခဲ့တယ်တခါနောက်ကျွန်တော်တို့ဘူခါရီနဲ့မွတ်စလင်ကျမ်းတော်မှာအီကေရောဟာဒီတော်တပုတ်ဆင့်မြန်လာရှိထားသေးတဲ့အဘူဟူရာရာရာဒီအလ္လာဟ်တအာလာအန်ဟူဆင့်မြန်တဲ့ဟာဒီတော်တမန်တော်မြတ်ကဗာမိန်တော်မူတယ်ဆိုလို့ရှိရင်တမန်တော်မြတ်ကဥပမာပေးတယ်အင်နာမဆလီဝမဆလလ်အန်ဘီယာအီမင်ကဘလီငါတမန်တော်မြတ်ရဲ့နဲ့ငါတမန်တော်မြတ်အရင်မှာဆေလုချင်းခံခဲ့တဲ့တမန်တော်အားလုံးရဲ့ဥပမာကဗာနဲ့တူတယ်လေဆိုလို့ရှိရင်တဲ့ကမဆလီရာဂျူလင်ဘနာဘိတ်တန်ဖအဟ်ဆန်ဟူဝအဂျမလဟူအမျိုးသားတယောက်ကလူတယောက်ကအိမ်ကိုစောင့်လိုက်တယ်အဲ့ဒီအိမ်ကိုအလှဆင်တယ်ကောင်းမွန်စွာလှလှပပပြုတ်လုတိုက်တော့ယောက်ျားတယောက်နဲ့တူတယ်တို့တော့သူကအဲ့ဒီအိမ်ကိုကောင်းကောင်းမွန်မွန်လှလှပပစောင့်ပြီးတဲ့နောက်မှာနေရတနေရအိလာမောသီအလဘီနာတိမင်ဇာဝေတောင်းတတောင်းမှာဒီအုတ်တစ်ချက်နေရလွတ်နေတယ်တခြားနေရတော့အားလုံးလှလှပပစောင့်ပြီးတာတို့တော့အုတ်တစ်ချက်နေရတောင်းတနေရမှာအုတ်တစ်ချက်စာလွတ်နေတယ်ဖာဂျာလန်နာဆူယတူဖူနဘီဟီအာလူတွေကသူရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကအဲ့ဒီအိမ်ကိုကြီးပြီးတော့ရှေ့နောက်တောင်မြောက်ကြီးပြီးတော့
ချီးကျူးကြတယ်အံ့ဩကြတယ်ဝယအဂျဘူနလားအံ့ဩကြတယ်တို့တော့တို့ကပြောတယ်ဟလာဝူဒီအတ်ဟာဒီလဘီနာဒီလွတ်နေတဲ့ဒီအုတ်ချက်ကလေးကိုဖြေးလိုက်ရင်တော့တိတ်ကောင်းမှာပဲနော်တို့ကမှာတမန်တော်မြတ်ကဖာအန်လဘီနာအေးငါတမန်တော်ဒီအဲ့ဒီခုနကလာလာပပစောင်းလိုက်တဲ့အိမ်လိုပဲနော်အုတ်တစ်ချက်နေရာမှာလွတ်နေတဲ့အုတ်တစ်ချက်ဒီငါတမန်တော်မြတ်ကအဲ့ဒီအုတ်တစ်ချက်ပဲတဲ့ဆိုလိုတာကတမန်အဲ့ဒီပလာပတဲ့အိမ်ကြီးကတမန်တော်များအားလုံးကြံရှိတဲ့တမန်တော်တွေအားလုံးလွတ်နေတဲ့နေရာကငါတမန်တော်ပဲလွတ်နေတဲ့အုတ်ချက်ကငါတမန်တော်ပဲဝါနာခါတမွန်နဘီငါတမန်တော်ဒီနောက်ဆုံးတမန်တော်ချုပ်ဖြစ်ဖြစ်တယ်ငါဆိုလိုတာကတမန်တော်ရဲ့အနောက်မှာဆက်လက်ပြီးတော့အလ္လာဟ်ရှိမဲကတမန်တော်ထမှန်စေလို့ဘူးမရှိတော့ဘူးအဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမကိုယုံကြည်ရမယ်ဆိုတဲ့အကြောင်းအမိန့်နာခံရမယ်ဆိုတဲ့အကြောင်းเนาะတမန်တော်မြတ်အားလုံးတမန်တော်အားလုံးထံနေပြီးတော့အလ္လာဟ်ရှိမဲကဂတိယူတော်မူခဲ့တယ်ကုရ်အန်ကျမ်းတော်မြတ်ထဲမှာဆူရာတူအာလီအီမရွန်အာယတ်တော်87မှာအလ္လာဟ်ရှိမဲကဤကဲ့သို့မိန့်တော်မူတယ် Is akhadallahu mithaqan nabiyina lama ataitukum min kitabin wa hikmatin thumma ja'akum rasulun musaddiqun lima ma'akum la tu'minun bihi wa la tansurunna ရှင်မြတ်ကအလ္လာဟ်ရှိမဲကတမန်တော်များအားလုံးထားနေပြီးတော့ဂတိယူတော်မူခဲ့တယ်ပရိညာယူတော်မူခဲ့တယ်လမအတိတ်တူကွန်မင်ကီတာဘီဝဟိကမတမန်တော်အားလုံးပေါ်မှာအလ္လာဟ်ရှိမဲကဘလို့ဂတိပရိညာကိုယူခဲ့တယ်လဲဆိုလို့ရှိရင်ဂတိတော်ကိုယူခဲ့တယ်လဲဆိုလို့ရှိရင်ကျမ်းဂန်ဟိကမညာဉာဏ်ပညာချင်းမင်ပြီးတဲ့နောက်အတင်တို့အဲ့ဒီတမန်တော်များကိုအလ္လာဟ်ရှိမဲကချင်းမင်တဲ့ကျမ်းဂန်များကိုယုံကြည်ဒီမန်ကန်ကြောင်းထောက်ခံပေးတဲ့တမန်တော်တဦးရောက်ရှိလာလိမ့်မယ်အဲ့ဒီတမန်တော်ကမုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ဖြစ်တယ်အဲ့ဒီတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုလတ်တူမီနုနဘီဟီအတင်တို့ယုံကြည်ရမယ်ဝလတန်ဆူရနတူကိုကူညီရမယ်ဆိုပြီးတော့တမန်တော်အားလုံးထံနေပြီးတော့အလ္လာဟ်ရှိမဲကဂတိယူတော်မူခဲ့တယ်ကောလာအာကရာရူတုမ်ဝအခဇ်တုမ်အလာဇာလီကုမ်ဣစရီတမန်တော်မြတ်ကတမန်တော်အားလုံးကိုအလ္လာဟ်ရှိမဲကမေးတော်မူတယ်အတင်တို့ဒီဒီဂတိဝင်ခံချက်ပရိညာကိုအတင်တို့အတည်ပြုဝင်ခံကြသလားတို့ချက်ဒီတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုယုံကြည်ရမယ်သူ့ကိုကူညီရမယ်ဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့အရှင်မြတ်အတည်ပြုခဲ့တဲ့ဒီဂတိဝင်ခံချက်ကိုအတင်တို့ဆွဲခံကြပြီလားဆိုပြီးတော့အလ္လာဟ်ရှိမဲကသူတို့ကိုတမန်တော်မြတ်အားလုံးကိုမေးတော်မူခဲ့တယ်ကောလူအကောရောရနာထိုကမှာတမန်တော်မြတ်ကဖြေကြတယ်ရှောက်ထားကြတယ်အကောရောရနာဟုတ်ကဲ့ပါယအလ္လာဟ်ကျွန်တော်မျိုးတို့အားလုံးအတည်ပြုကြပါတယ်ထိုကမှာအလ္လာဟ်ရှိမဲကကာလာဖရှဟဒူဝအနမအကုမင်းအရှာဟီဒင်ထိုကမှာတမန်တော်မြတ်ကတမန်တော်မြတ်အားလုံးကိုအလ္လာဟ်ရှိမဲကမေးတော်မူတဲ့အတင်တို့တက်တည်ထူကြငါရှင်မင်းဒီလေအတင်တို့နဲ့အတူတက်တည်ထူတော်မူတယ်ဆိုပြီးတော့မိန့်ကြတော်မူတယ်အဲ့တော့တမန်တော်တိုင်းတမန်တော်တိုင်းဒီအလ္လာဟ်တမန်ဒီတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုယုံကြည်ရမယ်သူ့ကိုကူညီရမယ်ဆိုတဲ့အကြောင်းနောက်ဆုံးအီဆာအလัยဆလမ်ပြန်ဆင်းလာတဲ့အခါမှာတမန်တော်မြတ်ကိုယုံကြည်တယ်တမန်တော်မြတ်ရဲ့မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ကုရ်အန်ကျမ်းတော်မြတ်နဲ့ပဲအုပ်ချုပ်မှာဖြစ်တယ်အဲ့တော့တခါကျွန်တော်တို့အဲဟာဒီသ်တော့နောက်တစ်ပုဒ်မှာပေါ့နော်ဂျာဘီရ်ရာဒီအလာဟူတအာလာအန်ဟူဆင်မြန်တဲ့ဟာဒီသ်တော့جابر رضي الله تعالى عنه ကပါဆင်းပြန်ပြောကြခဲ့တယ်ဆိုလို့ရှင် قال رسول الله صلى الله عليه وسلم တမန်တော်မုဟမ္မဒ် صلى الله عليه وسلم မင်းကြတော်မူခဲ့တယ် لو ان موسى كان حيا ما وسعه الا ان يتبعني တမန်တော်မူဆာတာအသက်ရှင်နေသေးတယ်ဆိုလို့ရှိရင်ငါတမန်တော်မြတ်ကိုသူကနောက်လိုက်ရလိမ့်မယ်ဆိုပြီးတော့မိန့်ကြတော်မူခဲ့တယ်အဲ့တော့ဆိုလိုတာကတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ရှရီအာတရားဥပဒေတော်ဒီတခြားတမန်တော်များအားလုံးရဲ့တရားဥပဒေများကိုနာဆာခတ်အလ္လာဟ်ရှိမဲအမိန်တော်ပြီးပယ်ဖျက်လိုက်ပြီးဆိုလိုတာကတမန်တော်မြတ်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုအလ္လာဟ်ရှိမဲချီးမွမ်းတော်မူခဲ့တဲ့တရားဥပဒေကိုပဲ
လိုက်နာကြရမှာဖြစ်တယ်နောက်ဆုံးတမန်တော်များဒီပင်လင်တခြားသောတမန်တော်များဒီပင်လင်ဒီတမန်တော်မုဟမ္မဒ်ဆလ္လာလဟူအလัยဟီဝါဆလမ်ရဲ့အမိန့်တော်ကိုလိုက်နာရမှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီတမန်တော်မုဟမ္မဒ်ဆလ္လာလဟူအလัยဟီဝါဆလမ်ပွင့်ပေါ်ပြီးတဲ့နောက်မှာနော်တအတော်ရောသူကျမ်းရဲ့အမိန့်တော်ဒီလည်းပြည့်ပြည့်သွားပြီးအင်ဂျီလ်ကျမ်းရဲ့အမိန့်တော်များဒီလည်းတရားတော်များကြီးလည်းပြည့်ပြည့်ပြည့်တော်ပြီးကုရ်အန်ကျမ်းတော်မြတ်ကိုပဲလိုက်နာကျင့်တော်မှာဖြစ်ပါတယ်။အဲတော့ဒါဆိုလို့ရှိရင်တမန်တော်မုဟမ္မဒ်ဆလ္လာလဟူအလัยဟီဝါဆလမ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ယုံကြည်ရမယ်ယုံကြည်မိများပဲဖြစ်ပါတယ်။ဝလာဟူဆူဘဟနာဟူဝတအာလာအလမ်ဝဆလ္လာလဟူမအလာရာဆူလီနာမုဟမ္မဒ်ဝအလာအာလီဟီဝဆာဟဘီဟီအဂျမအင်းဝအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်ဆူဘဟနာကအလ္လာဟူမဝဘီဟမ်ဒီကأشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته